ကာကြုံးရဲ့ကာကြုံးပဲအမှတ်တရအဓိကနာမည်ပေါ့အဲ့လိုမျိုးကျွန်တော်နာမည်ပေးရဆိုတာကျွန်တော်ကပြဿနာရဲ့အဲ့လိုပေါ့တရဟိုကိုဘလို့အရင်တော့ကတော့ကိုမိဘစီမှာကိုကခတ်စိုးရှင်တိုင်းဆိုကိုနေရှင်တိုင်းနေနေအလေးတမအဲ့တော့ဒီမှာအဲ့လိုမျိုးအများနဲ့အဲ့လိုဖွဲ့စည်းနေကြပါဗျာအဲ့လိုပြဿနာကြီးရှာမိသွားတာကြီးရှိခါလေကျွန်တော်စိတ်ကိုအလိုလိုက်စိတ်ကိုအလိုလိုက်တာကြီးအိမ်ကိုသတိရတာကြီးအဲ့လိုဘလို့ဒုက္ခတွေရောက်လာလေကိုကပြဿနာရှာမိလေနေစဉ်နဲ့အမြပါကျွန်တော်အဲ့လိုပြဿနာကြီးရှာမိရဲ့အဲ့လိုတစ်ခုပြီးတစ်ခုပေါ့အဲ့လိုကိုယ်နဲ့ဆိုင်နေဖြစ်စေမဆိုင်နေဖြစ်စေအဲ့လိုပြဿနာတစ်ခုတစ်ခုရှာမိအားနဲ့စပြီးကျွန်တော်အမကာကြုတ်ကာကြုတ်ဆိုပြီးအဲ့လိုမျိုးနာမည်ပြောင်းသူတို့ပေးရတယ်အခုချိန်ကြီးအာကာကြုတ်ဆိုဖြစ်သွားတော့တရားအမတရားအနေနဲ့ကတော့အဲ့ဟိုကျွန်တော်အဲ့စက္ကန့်မှာတောင်းဆရာတယောက်ရှိ CM တောင်းဆရာပေါ့ तू ကအဲ့လိုမျိုး तू ကအရက်ကြိုက်တယ် तू ကောင်မလေးနဲ့အဲ့လိုမျိုး तू ကပြက်ဝါးပြက်လဲပြက်လဲပြက်သွားအာနဲ့ तू ကအရက်ခိုးတောက်တာအရက်ခိုးတောက်တော့ तू ကမူးပြီးတော့စခန်းနာမှာ तू လဲနေလဲနေတော့အာ तू စခန်းအာနဲ့အရာရှိရန် तू ဆွဲခေါ်ပြီးတော့အာဒီမှာအရက်တောက်ရင်ဘယ်လိုစည်းကမ်းရှိရဲဆိုတာမသိဘူးလား तू မေးရအာ तू ကလည်းသိရပေါ့ तू အပြစ်ပေးပေါ့အာနဲ့ဟုတ်ပြီဆိုပြီးတော့ तू အပြစ်ပေးဆို तू က तू လက်ထိပ်တွေပါခတ်မယ်ဆိုပြီးတော့လှုပ်တာအဲ့ဒီမှာ तू ကနေကိုထပြောကျွန်တော်ကចောင်းဆက်တယောက်ပေါ့ဒီလိုမျိုးကျွန်တော်တို့ရဲ့ပညာရေးဥပဒေမှာလည်းဒီလိုမျိုးအကြောင်းဆက်တရားရက်တော့ရင်လက်ထိတ်ခက်ခဲမှာဆိုတာမရှိဘူးပေါ့အဲ့လိုချင်းနေမျိုးအဲ့ဒီမှာကျွန်တော်လည်းနားထောင်နေအဲ့ဒီမှာကျွန်တော်လည်းသူ့လက်ထိတ်မခက်နဲ့တဲ့အကြောင်းဆရာအဲ့ရက်တော့တဲ့အကြောင်းဆရာပြောတယ်သူ့ကြိုးတုပ်ပေါ့အဲ့နဲ့အဲ့ရရှိရမရဘူးသူကလက်ထိတ်ခက်မယ်ပဲပြအဲ့နဲ့ကျွန်တော်လည်းတင်းတင်းနဲ့အဲ့နဲ့ဟိုအကြောင်းဆရာကိုလည်းတယောက်တည်းတနာနဲ့ကျွန်တော်ရဲ့အဲ့စခန်းရဲ့ဘောနောက်တယောက်ခေါ်ပြီးတော့သူအရက်လည်းမတော့တော့အဲ့နဲ့အရက်ဒီဟိုအဲ့တောင်ပေါ်ကပါတီဆိုင်မှာတော့ဝယ်ရောဝယ်ပြီးတော့အားနဲ့ရက်တွေအနှကောင်ကတော်ထဲမှာတောက်တောက်လဲတောက်ပြီးတော့ပြန်လာပြန်လာအချိန်မှာအမအရာခံဘူးသွားပြောတာပေါ့အရာခံဘူးသွားပြောအကိုကျွန်တော်တို့ရက်တောက်လာကျွန်တော်တို့ဖမ်းဆိုပြီးကျွန်တော်ကအာသွားပြောကျွန်တော်တငယ်ချင်းနဲ့ပြဿနာရှာတာပေါ့အားနဲ့အဲ့အရာခံဘူးကပြောတယ်အာညီမင်းတို့တောက်လာဘယ်သူမှမတည်ဘူးသွားကွက်ကိုသွားပြီးတော့အဲ့ကွက်ကိုနားကြကွက်နဲ့ကိုအေးဆေးအိပ်ပါကွာကားချုပ်ရယ်မင်းပြဿနာမရှာနဲ့ပြောအားလဲကျွန်တော်မရဘူးမြောက်ဦးခမားတို့ကြောင်းစရာကြတော့ဖမ်းတယ်ကျွန်တော်လည်းဖမ်းတော့လက်ထိတ်ခက်နေတာကျွန်တော်ခက်ဆိုပြီးတော့အာနဲ့သူကနေတော့အာလှုပ်တယ်ခမားကျွန်တော်မဖမ်းလို့ရှိရင်ကျွန်တော်တက်ခွဲမှုသွားပြောမှာတော့ဆိုတော့မှအာနဲ့အရာခံဘွားနေပေါ့ကျွန်တော်ရဲ့အဲ့နောက်တယောက်ရေတိုင်မှာပတ်ပြီးတော့လက်ထိတ်နဲ့ခတ်တာလက်ထိတ်နဲ့ခက်လဲခတ်အောင်အာနဲ့ကျွန်တော်ကနေတော့ကျွန်တော်တငယ်ချင်းလက်ထိတ်သူကဖြုတ်တယ်လက်ထိတ်ဖြုတ်တော့သူကအဲ့ကိုလက်သက်ညက်လေးနဲ့ဖြုတ်တာလက်သက်ညက်လေးနဲ့ဖြုတ်တယ်အာနဲ့လက်ထိတ်ကိုကျွန်တော်ပါကျွန်တော်ခတ်ခိုင်းပြီးတော့ပြီးရသူတို့မပြကျွန်တော်တော့ပြန်ဖြုတ်တယ်ဖြုတ်ပြီးတော့ကျွန်တော်သူတို့လက်ထိတ်ပြန်သွားပြီးရပြန်ခတ်ခိုင်းတယ်အဲ့တည့်ရထဲမှနေပေါ့ကျွန်တော်ပြဿနာရှာ၄ခေါက်လောက်ဖြစ်သွားအဲ့လက်ထိတ်ဖြုတ်လိုက်တက်လိုက်၈ခေါက်လောက်ဖြစ်လဲဖြစ်ပြီးအဲ့ဒီမှာဖြစ်နေတော့တိုက်ပွဲကအစဖြစ်တာတိုက်ပွဲကအစလဲဖြစ်လဲဖြစ်ပြီးအားနဲ့တက်ခွဲမှုကနေပြီးတော့ကာကြုတ်တဲ့မင်းတော်ဖန်ခန့်ချင်းမင်းဒီလက်ထိတ်ယူလာပြောမင်းကမင်းချုပ်မင်းမင်းခတ်ဒီမှာတိုက်ပွဲဖြစ်နေပြီမင်းပြဿနာမရှာနဲ့ဟုတ်ဆိုအဲ့တခေါက်ပေါ့အဲ့ចောင်းစရာကိုဖမ်းလို့အဲ့ကိုကအဲ့တငယ်ကြီးတယောက်ပေါ်ပြီးတော့အားသွားပြီးတော့အဖမ်းခံတာပေါ့အဲ့ဒါတော့အမှတ်တရတို့ဘူးနေတော့ရှိတယ်